ကျွန်တော်ကတော့ဒီနေ့ဒီကနေ့ဆိုတာကအကန့်သမဲ့ဖြစ်လာတယ်အကန့်သမဲ့ဆိုတာကသင်ပင်လေရေကိုခတ်ကြည့်ပါတနေ့ကုန်သင်ခန့်ရင်ပင်လေတဲ့ရေတွေကုန်သွားလားပင်လေတွေကရေတွေကလူတွေခရီးသွားလို့တော့တမောတွေဖြတ်သွားလို့လူတွေခတ်လိုက်လို့အဲ့ဒီမှာမွေးမြူရေတွေသွားလို့လို့အဲ့ဒီတဲမှာငါးတွေကိုဖမ်းလိုက်လို့ရေတွေကုန်သွားတယ်ဆိုတာဘယ်တော့မှမရှိ ရောက်သွားတယ်ဆိုတာမရှိငါ့အခောင့်ရဲ့အခြေအနေရငါ့စီးပွားရဲ့အခြေအနေရသင်ရလိမစ်ဖြစ်နေဟာမိတ်လိမစ်လက်စ်ဂေါ့ဒ်ရဲ့ပါဝါတွေကိုသင်စတဲ့ဝင်ရောက်ပါဖယားတကင်းနေထိုင်တဲ့နေပေဟာဘယ်တော့မှဘန်ခရပ်ဖြစ်သွားတယ်ဆိုတာမရှိဖယားတကဘယ်တော့မှဘရော့ခ်မဖြစ်သွားဘူးဒါပေမဲ့စီးပွားရေးတွေကျသွားတာရှင်ရှိမယ်ဖယားတကင်းနိုင်ငံတော်ရဲ့စီးပွားရေးဘယ်တော့မှမကျဘူးဖြစ်တယ်
ya sabit tin budget ha tin ikam mot do bu tin ban account mot do tin budget phaya thakin budget phit la de. I live in a limitless area.